ใช่มาจูอ่ะจ้ะเมเมเลียตุแฟนกว่าดีล่ะอะสรตุเสียตัดลาได้หาเลยตลอดเนี่ยแชร์ဖြစ်တယ်ဗောเนาะပြီးတော့ကျွန်တော်ကျတော့လေမကျွန်တော်အမှုပညာရှင်ဖြစ်တဲ့ခါကျတော့အဲ့လိုဟိုလေအားလုံးကိုလိုက်ပြီးအဲ့လိုแชร์လို့မရတဲ့အရာမျိုးလည်းရှိရယ်ဗောเนาะအများကြီးကိုယ့်ရဲ့ခံစားချက်ဆိုရင်တူတူတိတ်တိတ်လေးနေနေတဲ့နေတဲ့နေဗောเนาะဒါမဲ့လည်းတစ်ခါကြီးကျတော့လေတဲ့မလားအမှုပညာရှင်ဆိုမဲ့လ
ဟိုကိုချစ်တဲ့သူရှိတယ်ဟိုကိုကိုလည်းနှလုံးသားရှိနေတဲ့အခါကြောက်တယ်เนาะဒါပေမဲ့အခုချိန်မှာတော့ single ပဲဒါအမှန်တိုင်းပြောရပါဘောเนาะ single ပဲနောက်လည်း single ပဲရပ်တော့မှာပါတည်မလားဘာဆိုအများကြီးတွေ့ကြုံခဲ့ရတဲ့အခါကြတော့အရန်ကြောက်နေပြီတကယ်အချစ်ဆွဲရအောင်ရန်ကြောက်နေပြီဘောเนาะအခုလို share လိုက်တယ်ဆိုရင်လည်းတစ်ချိန်တော့အဲ့လိုမျိုးဖြစ်ခဲ့တဲ့အရာလေးကိုသွားပြီးတော့တတိယလို့ဘောเนาะဩဟုတ်တယ်လေဟိုအမှန်တကယ်တော့တည်မလားကိုဘက်ကနေပြီးတော့တိတ်တိတ်စိတ်လေးနေတာကအရာအလုံးအတွက်ဟိုငိမ့်ချမ်းစီရယ်ဆိုတဲ့အရာကိုကမယ်ဒီတိရတယ်ပေါ့နော်မယ်ဒီရဲ့ဘဝမှာလေအဲကြောင့်မလို့မယ်ဒီ share လိုက်ရပါမယ်ဒီထမဆဆကလည်း single mom လို့နေခဲ့တယ်ကွာပြီးတော့အခုထိလည်းလူတွေအားလုံးကတော့အဲ့ဒီအတိုင်းလက်ခံကြရယ်ပေါ့နော်လက်ခံပေးကြတော့လည်းမယ်ဒီအများကြီးကျေးဇူးတင်တယ်တကယ်ဟိုလေထင်တော့မထင်ထားဘူးပေါ့နော်ဒါပေမဲ့ပို့ပြီးတော့ကိုယ့်ကိုလက်ခံသွားတာကဒီ single mom ဆိုတဲ့တချင်းထွက်ပြီးတဲ့နောက်ပါတော့เนาะအဲ့တချင်တော့ဆိုလုံးဝဒါဟို bad comment မရှိဘူး good comment ကြီးပဲပေါ့เนาะဟိုပြီးတော့နောက်ကတော့ဟိုအခုလိုမျိုးဖြစ်လာတဲ့အပေါ်မှာတချို့ကျတော့လည်းမနာလိုတဲ့သူတွေရှိတယ်ကိုယ်တိုက်ခိုက်ခြင်းတဲ့သူတွေရှိတယ်မကျေနပ်တဲ့သူတွေရှိတယ်ပေါ့เนาะအဲ့ဒီຢာတွေကိုကျတော့မယ်ဒီကလေခါတိုင်းစိတ်နဲ့ဆင်တော့တီးမခံနိုင်ဘူးစိတ်လည်းမရှိတဲ့သူတယောက်ဖြစ်တယ်ပေါ့နော်ဟိုနည်းနည်းဆိုတော့ဒါအရန်ထွက်တတ်တဲ့သူတယောက်ဖြစ်တယ်ဒါပေမဲ့ဒီနောက်ပိုင်းကျတော့လေအရန်တီးခံတတ်လာတယ်ဟောဆိုဒါဟိုမယ်ဒီ single mom ဆိုပြီးတော့ဒီဘဝကိုကြော်ဖြတ်လာရတာအခုဆိုကလေးလေး၄နှစ်ခွဲသွားပြီကွာဟောဆိုတော့ဟို၅နှစ်၆နှစ်လောက်ရှိနေပြီဆိုတော့မယ်ဒီလည်းဒီယာဂျီကိုတော့အများကြီးဟိုလေတီးခံတာပြီတိလားဒီနောက်ပိုင်းဆိုဆဲတဲ့သူတွေလည်းရှိနေတော့မယ်တိုက်ခိုက်တဲ့သူတွေလည်းရှိနေတော့မယ်ပြီးတော့ single mom ဆိုတာနဲ့လူတွေကဘယ်လိုမြင်လဲဆိုတော့ single mom ဆိုတဲ့ခေါင်းစဉ်အောက်မှာမတူညီတဲ့ဟိုမိခင်ဘဝမျိုးတွေရှိတယ်ပေါ့အဲ့ဒီအရာကိုသူက single mom ဆိုတဲ့ main မပြတ်လို့ပဲသူကထင်ကြရယ်ပေါ့နော်အဲ့ဆိုတော့ရှိမှာပဲအဲ့လို main မပြတ်ဘဝနဲ့ single mom ဖြစ်ခဲ့ရတဲ့သူတွေလည်းရှိမှာပဲဒါပေမဲ့ဘလို့ပဲအတိတ်မှာစိုးနေခဲ့ပါစေ single mom ဆိုတာနဲ့တင်လို့မဒီအန္တရာယ်လေးစားတယ် single mom ချင်းချင်းတော့လေးစားတယ်ဘာဖြစ်လို့လဲဆိုတော့သူကဟိုကလေးကို6လလွယ်ပြီးတော့10လပွားရတယ်အဲ့ဒီနောက်မှာကလေးတယောက်ကြီးပင်းလာဖို့ဆိုတော့ဒါလုံးဝမလွယ်ဘူးဟိုလေအဖေမေပြပြစုံစုံနဲ့ကလေးတယောက်ကိုပြုစုပြိုးထောင်ရတာတော့မှတော်တော်ခက်ခဲနေပြီကွာဆိုတော့ဟိုမိခင်တယောက်တည်းဘဝနဲ့တည်မလားအမေလိုရောအဖေလိုရောမဒီဆိုရင်အခုဆိုအဖေလိုပဲရှာရတယ်အမေလိုမျိုးကလေးကိုလည်းပြုစုပြိုးထောင်ရတယ်ပေါ့နော်အဲ့ဒါဆိုဘလောက်ထိခက်ခဲရဲ့ဆိုတော့ကိုကိုယ်တိုင်ပဲသိတယ်အဲ့ဒါကြောင့်မလို့လူဆိုတာကိုဘဝကိုဖြတ်တန်းရတဲ့အတွေ့အကြုံကိုရဲ့ဒီလိုမျိုးအခုချိန်မှာဖြစ်နေတဲ့အရာတွေအားလုံးကိုကိုကိုယ်တိုင်ပဲသိတဲ့တကြောင်လို့ပေါ့နော်ဟိုအစဲနေတဲ့သူတွေဆိုရင်အော်သူတို့ကကိုဘဝကိုတိမမသိတာသိရမလားအဲ့လိုမျိုးပဲမဒီဟိုစိတ်ထဲမှာတွေးပြီးတော့လေတော့ကလစ်လျူရှုပလိုက်တော့တယ်ဒီနောက်ပိုင်းဆိုရင်လေမယ်ဒီကတော့အမှန်တမ်းပြောရရင်ဒီအချစ်နဲ့ပတ်သက်ရင်အရန်ဟိုကြောက်သွားရေပေါ့နော်ဒါစိုက်ကိုဖြစ်သွားလားတော့မသိဘူးဒါပေမဲ့ကိုဘွားမှာလူမျိုးအကြီးမဆုံးတော့ယာကြီးဟိုဖြစ်သွားတဲ့ခါကျတော့လေအမှန်တမ်းပြောရင်ယောက်ျားအလုံးကိုတော့မပြောချင်ပါဘူးဒါပေမဲ့ဟိုကိုဘက်ကနေပြီးတော့အဲ့လိုယုံကြည်တဲ့စိတ်မျိုးမရှိတော့တာပေါ့နော်ဟိုမကောင်းမြင်တာကပို့ပြီးတော့များသွားတယ်ဒါပေမဲ့အဲ့ဒီထဲမှာယောက်ျားကောင်းနေရှိသေးရယ်ဆိုတော့လေမသိတိတယ်ဟိုမြင်ရတယ်ကိုယ်တငယ်ချင်းနေထဲမှာလည်းရှိရယ်ပေါ့နော်ဒါပေမဲ့လေကိုကိုတိုင်ကအဲ့လိုမျိုးနောက်ထပ်အိမ်ထောင်ပြုနောက်ပေါ့နော်အဲ့လိုမျိုးအိမ်ထောင်ပြုမလားဟိုရီးစားထားမလားချစ်သူထားမလားဆိုအဲ့လိုမျိုးမထားရတော့ကြောက်သွားရယ်ပေါ့နော်ဒါပေမဲ့လေကိုပေါ်မှာတကယ်ကောင်းတယ်ကိုကိုတကယ်ချစ်ပေးတယ်ဟိုတကယ်ဟိုသိရမလားကိုအတွက် right person ရှိမယ်ဆိုတော့ဒါကတော့ရှေ့ဘဝကိုဘယ်သူမှကြုံမမြင်နိုင်ဘူးဆိုတော့လေတော့ဘာဖြစ်လာမယ်ဆိုတော့လည်းမသိနိုင်တဲ့အတွက်ကြောင့်မလို့ဟိုဘယ်လိုပြောရမလဲစကားကိုအကုန်ကုန်မပြောချင်ဘူးပေါ့တော့အဲမတို့တာမီးနေကိုချစ်ပေးလို့အများကြီးကျေးဇူးတင်တယ်ဆက်ပြီးတော့လည်းဒီတချင်းအမှုပညာပိုင်းမှာရောအများကြီးတိုးစားဖို့ရှိရပေါ့နော်အဲ့ခါကျရင်လည်းအားပေးကြပါလို့ပြီးတော့အားလုံးပဲကျမရေးပြုစိုက်ကြပါလို့အားလုံးကိုလည်းတတိယနေပါပြီလို့ဒါမဲ့လည်းခဏသာတီးခံပြီးတော့ပြန်လာနောက်ကျရင်ပြန်ပြောပြန်တွေးကြပါမယ်လို့အားလုံးကိုကျေးဇူးများတင်ပါတယ်